မင်္ဂလာညနေခင်းမှာဒီနေ့ပြပြချင်တာကတော့ function တွေရဲ့အကြောင်းဖြစ်ပါတယ်။အဲ့တော့ function တွေကိုမပြောပြခင်မှာဒီ function တွေကိုဘယ်နေရာမှာအသုံးပြုရတယ်လဲဆိုတာကိုအရင်လေးပြပြချင်တယ်။ Computer science သမားတွေဒီကျောင်းသူကျောင်းသားတွေအတွက်ဆိုလို့ရှိရင်ဒီ functions ကအများကြီးအသုံးဝင်တယ်။နော်အခုခေတ်စားနေတဲ့ transformation နော် transformative ဒါတွေလုပ်တဲ့အခါမှာ domain တစ်ခုကနေ domain တစ်ခုကိုပြောင်းနေနော် dimensional regression ဒါတွေရဲ့အခြေခံသဘောတရားတွေဒီ function ပဲဖြစ်တယ်။နောက် database သမားတွေအတွက်ဆိုလို့ရှိရင်လည်းဒီ function ကအသုံးဝင်ပါတယ်။အဲ့တော့စကြည့်အောင် function ဆိုတာဘာလဲပေါ့နော်အခြေခံပြန်သွားမယ်။ function ဆိုတာဘာလဲဆိုလို့ရှိရင်အဖွဲ့တစ်ဖွဲ့ကနေနောက်အဖွဲ့တစ်ဖွဲ့ကို map လုပ်တာပဲချိတ်ဆက်တာပဲ။အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာတော့ set ကိုပြောခဲ့ကြတယ်။ set ဆိုတာအုပ်စုတွေပဲဟုတ်တယ်မလား။အုပ်စုတစ်စုနဲ့တစ်စု။အခုဒီမှာဆိုလို့ရှိရင်ကျွန်တော်မှာအုပ်စုနှစ်စုရှိတယ်။ပထမတစ်စုကအကြောင်းသူကျောင်းသားတွေရဲ့နာမည်ဒုတိယတစ်စုက grade တွေဒါဆိုရင်ဒီအုပ်စုတွေနဲ့ကျောင်းသားတွေနဲ့ကိုချိတ်ဆက်ပေးထားတဲ့အကောင်ကို function လို့ခေါ်တာအဲ့တော့သင်္ချာလို့ရေးတဲ့အခါမှာတော့ကျွန်တော်တို့ function ကိုဘယ်လိုရေးလဲဆိုတော့ f နဲ့ represent လုပ်ပြီးတော့ f for x လို့ရေးလေးရှိတယ် x ကကိုယ့်ရဲ့ဒီဘက်က variable ပေါ့နော်အဲ့တော့ f for x ကရလာမယ်ရလက်ပေါ့အဲ့တော့ machine learning မှာဆိုလို့ရှိရင် x ကိုဘာလို့ပြောလို့ရှိတော့ variable independent variables y က outcome result predicted result ဒီလိုတွေလည်းသုံးလို့ရှိတာပေါ့ဒါပါတော့ဒါတွေကနော်အဲ့တော့ function ရဲ့အသုံးဝင်ပုံကိုဒီကပြပြချင်တာပါအဲ့တော့ဟုတ်ပြီ x ဒီဘက်မှာရှိနေတဲ့ကောင်အဲ့ဘယ်ဘက်ထဲမှာရှိနေတဲ့ကောင်အဲ့တော့သူတို့နဲ့ပတ်သက်ပြီးတော့ function မှာသုံးတဲ့အခါမှာကျွန်တော်တို့သုံးတဲ့အသုံးအနှုန်းလေးတွေကိုပြန်တွေးပြီးချင်တယ်ဆိုတော့ a ဒီဘက်မှာ circle a နဲ့ line ထားတဲ့ဟာ a ဒီကျွန်တော်တို့က set a လို့သုံးတယ်ဒီဘက်ကဟာ set b အဲ့ဒီ a ဒီပါလဲဆိုတော့သူ့ရဲ့ domainဟုတ်ပြီနော်သူ့ရဲ့ domain အဲ့ဒီ domain a ကနေပြီးတော့ set a ကနေပြီးတော့မှကျွန်တော်တို့ b ကိုလှမ်းပြီးတော့ mapping လုပ်လိုက်တာအဲ့တော့ကိုသတ်မှတ်လိုက်တဲ့ function ဒီ a နဲ့ b နဲ့ကိုချိတ်ဆက်ပေးတာဖြစ်တယ် function အဲ့တော့ဒီဘက်ကကောင်က a ကို domain လို့ခေါ်မယ်ဟိုဘက်က b ကို domain လို့ခေါ်မယ်ဒီ function ရဲ့ domain function ရဲ့ domain เนาะအဲ့တော့အဲ့ဒီ function ချိတ်ဆက်မှုလေးတွေကိုကြည့်တဲ့အခါမှာကျွန်တော်တို့ကဆက်ပြီးတော့သတ်မှတ်တဲ့ဟာလေးတွေရှိမယ်အဲ့တော့ image ဆိုတာကကြတော့ဘာကိုပြောတာလဲ okay ဆိုပါစို့ခုကျွန်တော်တို့က function a equal to b လို့ရေးလိုက်တယ်ဆိုလို့ရှိရင်ဘာဖြစ်မလဲ b ဒီ a ရဲ့ image ဖြစ်တယ် b ဒီ a ကနေပြီးတော့ရလာတဲ့ပုံရိပ်ရောင်ဖြစ်တယ်ပုံရိပ်ဖြစ်တယ်ပေါ့ sorry b ဒီပုံရိပ်ဖြစ်တယ် a က b ဖြစ်လာဖို့အတွက်ဖြစ်ပေါ်စေသော break image ဖြစ်တယ်ဒီလိုခေါ်တော့လေးသုံးလုံးနဲ့ခေါ်တယ်เนาะအဲ့တော့ဒီခုနကကို domain ထဲမှာရှိတဲ့เนาะကို domain ထဲမှာရှိတဲ့ element တွေမှာဒီ function နဲ့ချိတ်ဆက်ပေးတဲ့ဟာတွေကိုကြတော့ကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့ image လို့ခေါ်တယ် range လို့ခေါ်တယ်နည်းနည်းရှုပ်သွားလိမ့်မယ်ထင်တယ်စက်ကြည့်အောင်ဥပမာဒီဥပမာနဲ့ကြည့်ခုနကကျွန်တော်ပြောခဲ့တဲ့ဥပမာမှာเนาะ class ရှိတယ် class ထဲမှာကျွန်တော်ရဲ့ class ထဲမှာကျောင်းသား9ယောက်ရှိတယ် LS Sandy Richard Mike Jasmine ဆိုပြီးတော့ကျောင်းသား9ယောက်ရှိတယ်အဲ့တော့ကျွန်တော်စာမွေးစစ်လိုက်တယ်စာမွေးစစ်လိုက်တဲ့အခါမှာကလေးတွေရဲ့ရမှတ်ပုံမှာမူတည်ပြီးတော့ကျွန်တော်တို့က grade ကိုသတ်မှတ်လိုက်တဲ့အခါမှာ A B C D F ဆိုပြီးတော့ grade လေးကိုသတ်မှတ်တယ်နော်80ကျော်ရင် A 90နဲ့80ကျော်ရင် B ဟလာ60နဲ့90ကျော်ရင် C အဲ့တော့50နဲ့60ကျော်ဆိုရင် D 50အောင်ဆိုရင် F ဆိုကျွန်တော်တို့သတ်မှတ်လိုက်တယ်သတ်မှတ်လိုက်တဲ့အခါကျတော့ကျွန်တော်တို့ကခုန set နဲ့ပြောမယ် domain နဲ့ပြောမယ်ဆိုရင်ကျွန်တော်ရဲ့ domain ဒီကျောင်းသား9ယောက်ရဲ့နာမည်ကို domain ဒီ A B C D F ဆိုတဲ့ grading အဲ့တော့ဒီကျောင်းသားနဲ့ grading ကိုဆက်သွယ်ပေးမယ် function mapping လုပ်ပေးမယ် function နော်အဲ့တော့ကျွန်တော်တို့ကအဲ့ဒီ function ကို F လို့ခေါ်ကြတယ်ဆိုပါစို့အဲ့တော့အဲ့ဒီ function လေးဒီ F ဖြစ်မယ်အဲ့ဒီ F လေးဒီဘယ်ဟာနေဘယ်ကို map ပေးမလဲကျောင်းသားရဲ့နာမည်ကျောင်းသားနဲ့ grade နဲ့ကို map လုပ်ပေးတဲ့ function ဖြစ်တယ်ကောင်းပြီ range ကကြတော့ဘယ်ဟာဖြစ်သွား range ကခုန grading နဲ့မှာသူ codomain နဲ့မှာဖြစ်တယ်ဒါပေမဲ့ grading ကိုပြန်ကြည့်လိုက်အခုဒီမှာ function ကို map လုပ်လိုက်တဲ့အခါမှာ LS Sandy Richard Mike ဒီ ABC ကြီးရကြတယ်ဒီရတဲ့ကျောင်းသားတရားမရှိဘူး Jasmine ကကြာတယ် D မရှိဘူးဒါဆို range အနေနဲ့ပြောရင်သူရဲ့ image အနေနဲ့ပြောရင်ကြတော့ဒီ function ရဲ့ range ဒီ A ရဲ့ B ရဲ့ C ရဲ့ F ရဲ့ D ပါရမယ်เนาะအဲ့ codomain နဲ့ range နဲ့မတူတာလေးကိုပြပြချင်တာโอเคနောက်တဲ့ဥပမာတစ်ခုကိုကြည့်အခုဒီတစ်ခါကျတော့ကျောင်းသားရဲ့နာမည်နဲ့အသက်နဲ့ကို map လုပ်မယ်ဒါဆိုရင် domain စဉ်းစားမယ် domain စဉ်းစားမယ်ဆိုရင် domain ဒီကျောင်းသား9ယောက်ရဲ့နာမည်ကို domain ဒီအသက်ဆိုတဲ့နေရာမှာကျွန်တော်ရဲ့အတန်းဒီ session တဲ့အကုန်လက်ခံနေဆိုရင် session နဲ့အထက်ပြီးသူဆိုလက်ခံနိုင်ဆိုရင်ကို domain ဒီ session နဲ့အထက် any ကဏ္ဍဖြစ်နိုင်တယ် session 19 20အားလုံးဖြစ်နိုင်တယ် range ကြတော့ဘာတွေပဲဖြစ်မှာတော့ဒီ data အရဆိုရင်21 22 24ဒီသူရဲ့ range ဖြစ်နေတယ်
ဒါဆိုရင်ရှင်းသွားမယ်ထင်ပါတယ်နော်ကိုဒိုမင်းနဲ့ range ရဲ့သဘောတရားအောင် okay ဒါကခုနကစာသားနဲ့ကျွန်တော်ဥပမာလေးတွေပြီးခဲ့တာသင်္ချာ equation နဲ့ဥပမာလေးတွေပြီးခြင်းပဲဒီမှာသင်္ချာ equation ကိုကြည့် f of x equal to x square x ဒီ integer ဖြစ်တယ်ဒါဆိုရင်သင်္ချာမှာကျွန်တော်တို့ရေးတဲ့အခါမှာဘယ်လိုရေးလဲဆိုတော့ f is to ဆက်လာပါတယ် f max ဘယ်ကနေ map လုံးမှာတော့ domain ဒီဘယ်လို domain နဲ့ z ဒီပါကိုပြောချင်တာတော့ integer အားလုံး integer ဆိုတဲ့နေရာမှာအနှုတ်တွေပါမယ်ပေါင်းတွေပါမယ်တုံညာပါမယ်အဲ့ဒါ integer ဆိုအားလုံးကနေပြီးတော့မှဟိုဘက်က integer ကိုလှမ်းပြီးတော့ map လုပ်မဲ့ function ဖြစ်ပါတယ်ဒါဆိုကျွန်တော်တို့က function map z domain to z ကို domain ကိုလှမ်းဟုတ်ပြီနော်အဲ့တော့ a square ဒီ integer ဖြစ်တာပေါ့အဲ့တော့ domain နဲ့မှာအနှုတ်ကနေအပေါင်းအကုန်လုံးပါမယ် integer တွေအဲ့ဒီလိုပဲကို domain နဲ့မှာတည်တယ်အနှုတ်ကနေအပေါင်းအကုန်လုံးပါကဲ range ရတော့ပါပဲပါမှာတော့ range နေမှာဆိုရင်စဉ်းစားကြည့်တစ်ဒီ range ထဲပါပါမလားနှစ်ဒီ range ထဲမှာပါမလားကြည့်အောင်အဲ့တော့ h ဒီကနန်းဒီ1 2 3 4 5ပဲဖြစ်တဲ့အတွက်ကြောင့်ဘလို့ဟာတွေပဲပါမှာတော့ဆိုလို့ရှိရင်0ပါမယ်1ပါမယ်4ပါမယ်9ပါမယ်16ပါမယ်ဘာတွေလဲ perfect square ဖြစ်စေတဲ့ကောင်တွေဒီသူရဲ့ image or range ဖြစ်ပါမယ်ဒီ function ရဲ့ range တွေဖြစ်ပါမယ်သဘောပေါက်တယ်နော် okay ဟုတ်ပါပြီအဲ့တော့နောက်ထပ်ဥပမာလေးတစ်ခုသိချဥပမာလေးတစ်ခုကြည့်ရအောင် f of x equal to x minus x square ဒီမှာဆိုရင်ခုနကလိုပဲ domain ကဘယ်ကနေသွားမှာလဲဆိုလို့ရှိရင် all integers ကနေ all integers ကိုသွားမှာအဲ့တော့ရေးမဲ့ဟာဒီ function is to z to z z ကနေ z ကိုပဲ map လုပ်ပဲ function map z to z ဖြစ်ဒါဆိုရင်ကျွန်တော်တို့က domain ကတော့ရှင်းသွားပြီရှိသမျှ z အားလုံးကို domain ရှိသမျှ integer အားလုံး range ကဘာတွေဖြစ်မှာ range ဒီစဉ်းစားကြည့် x က okay x က negative တန်ဖိုးတွေဖြစ်တယ်ဆိုရင် x minus x square x minus x square x square ဒီ x ရဲ့အမြဲတမ်းကြီးပါဟုတ်တယ်မလားအဲ့တော့သူရရလာမယ့်အဖြစ်ဒီ negative တန်ဖိုးပဲရ x က positive ဖြစ်တယ်ဆိုရင်လေ x minus x square x က positive x square ကလည်း positive x square ဒီ x ရဲ့အမြဲတမ်းကြီးနေတဲ့အတွက်သူဒီ negative ထွက်မှာဒါဆိုကျွန်တော်ရဲ့ range တွေမှာကျတော့ဘာတွေပါနိုင်တော့ negative integers တွေပါနိုင်မယ်0တော့ပါနိုင်မယ်တော့ပါပြီเนาะ okay အဲ့ဒါကိုသဘောပေါက်တယ်ဆိုလို့ရှိရင်ဒီဥပမာလေးတွေကိုစဉ်းစားကြည့်လို့ရပါတယ် function 1 of x နဲ့ function 2 of x ကိုမြှောက်လိုက်တဲ့အခါမှာသူတို့ရဲ့ domain တွေပြောင်းသွားသလား co domain တွေပြောင်းသွားသလား function 1 of x နဲ့ function 2 of x ကိုပေါင်းလိုက်တဲ့အခါမှာ domain ဘယ်လိုဖြစ်သွားမလဲ co domain ဘယ်လိုဖြစ်သွားဥပမာဆိုပါစို့ပေါင်းတဲ့ဟာလေးစဉ်းစားကြည့်ပေါင်းတဲ့ဟာစဉ်းစားကြည့် f1 is the x square f2 is the x minus x square ဒါဆိုကျွန်တော်တို့ရေးရတဲ့ဒီပါပဲရတော့ x ပဲကျန်တော့ x ပဲကျန်တယ်ဆိုလို့ရှိရင် domain ဒီလည်းခုနကပြောခဲ့တယ်ရှိသမျှ integer အားလုံး codomain ဒီ integer အားလုံးဒါဆိုရင်သူ့ရဲ့ range ကပါတယ်လေ integer အားလုံးဖြစ်သွားကြိုက်တဲ့ integer ဖြစ်တယ် alright okay ဟုတ်ပြီအဲ့တော့ဒီမှာလေ့ကျင့်တဲ့တစ်ခုကြည့်အောင်အဲ့တော့ function တွေဒီအားနေအောင် map လုပ်လို့ရသလားတဲ့မိကု okay ဒီတာပါတယ်နော် x ကသာ r ထဲမှာရှိနေခဲ့တယ်ဆိုလို့ရှိရင်0တည်တယ် x ဒီ0လည်းဖြစ်မယ် x ကသာ0ဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်သွားမလဲ1 - 0 1 - 0ဒီ real number မဟုတ်တော့ဘူးဒါဆိုရင်ဒီကောင်ဒီ function ဒီ Bayes function မဖြစ်ဘူး f of x equal to 1 - x ဒီ Bayes function ဖြစ်ဒုတိယဟာဒုတိယဟာမှာလည်းအဲ့လိုပဲเนาะ function of x equal to square root of x square plus 1 x square plus 1ဒီအနှုတ်ဖြစ်နိုင်သလား x square plus 1ဒီအနှုတ်ဖြစ်နိုင်တဲ့အခြေအနေရှိပါသလား x square minus x square ဒီအနှုတ်ဖြစ်နိုင်တဲ့အခြေအနေ x square plus 1ဒီအနှုတ်ဖြစ်တဲ့အခြေအနေဆိုရင် less than 0ဒါဆို x square ဒီ less than minus 1ဖြစ်တဲ့အခြေအနေ x square ကသာ minus 1နဲ့ငယ်သွားခဲ့ပြီဆိုလို့ရှိရင် d square root ရဲ့အောက်ထဲမှာပါရှိတာပါအနှုတ်ရှိတာအနှုတ်ရှိလာမှာဆိုရင်သူဒီ square root အနှုတ်ဒီ real number မဖြစ်တဲ့အတွက်ကြောင့်မို့ df ဒီ Bayes function မဟုတ်ဘူးသူက r to r map လုပ်လို့မရဘူး likewise for the last one ဒါကတော့ရှင်း x square ပေးထားတာเนาะအဲ့တော့ဟုတ်ပြီဒါဆိုဘယ်လိုပြောင်းလို့ရလဲဘယ်လိုပြောင်းလို့ရလဲဆိုတော့ကျွန်တော်တို့ရဲ့ domain ဒီ z ပဲဖြစ်သွားမယ် positive integer တွေပဲဖြစ်မယ်ဆိုရင်တော့ဖြစ်နိုင်တယ် positive integer တွေပဲဖြစ်မယ်ဆိုရင်တော့ဘာဖြစ်သွားမှာတော့ x ဒီ0မဖြစ်နိုင်တော့ဘူးလေ positive integer ဆိုတော့ဒါဆိုရင်1 - x ဒီ yes Bayes function ဖြစ်သွားတယ် x square plus 1 yes x square ဒီ always positive ဖြစ်သွားမယ် Bayes function alright f of x ဒီ x yes all ဒီ Bayes function ဖြစ်သွားမယ်ဒါဆိုဒါတွေအားလုံးဒီ Bayes function ဖြစ်သွားတယ်
ဒီလောက်ဆိုရင်တော့ function ရဲ့ domain ကို domain နဲ့ range ရဲ့သဘောတရားကိုနားလည်မယ်လို့ထင်ပါတယ်အဓိကအရေးကြီးတာကကို domain နဲ့ range နဲ့မတူဘူးဆိုတာကိုသိဖို့လိုအပ်တယ်ဒါကိုသိမှဒီ mapping လုပ်တဲ့အခါမှာပို့ပြီးတော့လွယ်ကူမှာဖြစ်တယ်အဲ့တော့နောက်ဗီဒီယိုကြားလို့ရှိရင်တော့ဒီ function ရဲ့ mapping လုပ်တဲ့အခါမှာဒီဘက်က domain နဲ့ကို domain ဆက်သွယ်ချက်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ one to one ဆိုတာဘာလဲနော် one to many ဆိုတာဘာလဲ on to ဆိုတာဘာလဲဒါလေးတွေကိုပြပြပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်